ာရှိမပွားများအထောက်ကြမိယောဂီပေါင်းတို့ယခုချိန်အဖြစ်တရားရှိမပွားများအထောက်ကြရမယ့်အချိန်ဖြစ်ပါလေတရားရှိမပွားများအထောက်ခြင်းမပြုမီမှာတရား၏မူလပိုင်းရှင်ဖြစ်တော်မူသည့်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးအားနမောတတမဟာမနာမဘုရားရှိခိုးဖြင့်ရှိခိုးပူဇော်ကြတော့ကြပါကုန်စို့နမောတန်သာဘဂဝါတော်အရဟံတော်သမ္မာသမ္ဗုဒ္ဓံသာနမောတန်သာဘဂဝါတော်အရဟံတော်သမ္မာသမ္ဗုဒ္ဓံသာနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓံသာတပိရောတို့ဤခန္ဓာငါးပါးယုံနာနပါကိုညစွာဘုရားလူရန်ပါဤရှင်ဘုရားပပိတော်တို့သည်မိုင်မဲတွေဝေကတိအလျောက်ယရဏသုံးပါးနှင့်တကားမိဝစယပုဂ္ဂိုလ်သူမြတ်တို့အားကံသုံးပါးတို့တွင်တဘာဝဖြင့်ပြေမာမိကတိရှိသောထိုအပြည့်တို့မှပြောင်းပါစေခြင်းအကျိုးငါတောင်းပန်ဝန်ချကတော်ပါဤရှင်ဘုရားကိုဇောင်းနဲ့အိမ်ဇောင်းနဲ့ကျောင်းဇောင်းနဲ့ရွာဇောင်းနဲ့မြို့ဇောင်းနဲ့သာသနာတော်ဆောင်နဲ့ကဘာဆောင်နဲ့ဉာဏ်နှင့်တကားရှိရှိသမျှတတဝဟုသမျှတို့သည်အတ္တထဆုံးဘေးမသိယမခကျမ်းမာချမ်းသာကြပါစေ ရှိရှိဘဝ ယခုဘဝ ပြူပြူသမျှ တပည့်တော်တို့ဤ ဒါနသီလစသော ကုသိုလ်တို့သည် တပည့်တော်တို့အလိုရှိသောမဘောနိဗ္ဗာန်ကိုရာခြင်းရောက်ခြင်းအကျိုးငါလင်းမြန်စွာကျေးဇူးပြုပါစေသတည်းငါသည်မုန်းချတေရမည်ငါသည်မုန်းချတေရမည်ငါသည်မုန်းချတေရမည်အချိန်ပိုင်းသာလူတော့သည်အသည်မဟုခင်ညံဟုအောင်အထုတ်ပါတော့မည်ဗျာကမ္မဒါနံ
mi bandi deta tandara wada dukando mozana daya bandi shimyando vaya miyamagyan tabhido nuha tandara Buddha Dukkanda Tandara Vosayama Bhosana Daya Lumya Vasiji Ajunga Kamadhana Manya Bhuva Nibbaya Ujjau Akaunsa Upshita Kamadandayaka Dita Karunata Vedanata Mubhagavaya Dadu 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 Kai daya adu jayao daya adu jamya yogi bhogumyaka mimiru chanyatate asembhire tatam tatapshasime iriya bhogdakhugo yuche viro daya shumma vanya adu jayama shibare เดเมเนกุยไทม์เมยอกีกเดเมเนกุยไทม์เนี่ยอศีบีเมยอกีกเดเมเนกุยไทม์มาจ้องจ้องไทม์เมยอกีปุคคโกก็เลยไปจ้องจ้องไทม์ประเสริฐไทม์โลก็เลยไทม์ไทม์โกเนี่ยไทม์มาอศีบีมายอกีเนี่ยก็เลยไปไทม์โกเนี่ยไทม์พี่တော့เตยามัดมาเอี้ยเดมาเลเลียงพี่တော့ณีจ้ายะเด ปกุญญากะเลยเวเอี่ยเดมาเลเลียงยินเนี่ยเลเตยามัดโลกมัดတော်มูจาบาอิริยาปัฏฐะอิริยาบุญญาบุญอเยจีเดเตยาอัธุเดอะคามาอเสมเปรีราจีโหไล่ถ่ายโลอเสมเปรีผู้กูตัดตองตัดตาဖြစ်เมอะยาลีดิตะชู่แลอคินนี่เนี่ยบ้ามาตะชู่แลอคุกะลีดิบ้ามา အစင်ပြေတယ်လို့ပါပဲချုပ်မထမ်းနဲ့အတင်းလုံးမယူနဲ့အကြောတွေတုတ်ဆိုင်နေတယ်လို့မထိုင်းနဲ့အကြောတွေပြေရော့နိုင်တော့ထိုင်ခြင်းမျိုးနဲ့ထိုင်ပါဒါဖြစ်လို့လဲလို့မင်းရင်အထိုင်အစင်မပြေလို့ရှိရင်ကိုယ့်ရဲ့စိတ်ကနာသီဝဟုတ်ထားရင်ကနေတမာတိ စိတ်တင်ကြည်မှုမရခင်မှာနာမှုကျင်မှုကိုင်းမှုခဲမှုတွေတွေပေါ်လာတဲ့အခါကျတော့မမှတ်တတ်မှာဆိုလို့ဒါကြောင့်ဒီကနေ့အလုပ်ပေးတရားကနာရာကျင်တာရှုမှတ်ပါအလုပ်ပေးတရားဒါကြောင့်တတ္တတ္တဖြည်းဖြည်းလျှော့လျှော့ပြေလျှော့လျောက်တဲ့ခန္ဓာကိုယ်လေးခေါင်းထဲမှာလည်းဘာမှချုပ်မထမ်းနဲ့ဘာဆိုဘာအယုံမှခေါင်းထဲမထမ်းနဲ့ ဒီလေးရှူပြီးတော့ခပြင်းပြင်းလေးထုတ်လိုက်အဲ့ဒီအာယုန်လေးခေါင်းထဲကနေထုတ်နောက်ဆုံးတရားမထိုင်နိုင်မှမလားထိုင်မထိုင်နိုင်မှမလားဒါတော့ထီလေတွေးမနေနဲ့တတ္တတ္တအစဉ်ပြေမဲ့ဣရိယာပုတ်တစ်ခုကိုသာရွေးချယ်ပြီးတော့ထိုင်ပါဒီလိုထိုင်တဲ့အခါမှာလည်းပဲ ဒီတင်မလေးကိုထိုင်မဲ့ယောဂီများကြတော့တင်မစုံကြအောင်ထိုင်ရတယ်တင်မစုံကြသွားမှခါကအလိုလိုဆံပြီးသားဖြစ်သွားတယ်ဒီတင်မစုံကြဖို့ရန်အတွက်ယောဂီကခြေတော်တွေကိုထိမထိုင်နဲ့ဒီဘက်ခြေတော်ကိုတင်မထိုင်ညာဘက်ခြေတော်ကိုပြန်မထုတ်ထားခက်ကြဲကြဲလေးပြီးတော့မှခြေတော်လေးပြန်ဆွဲ သမီးမဆိုးလေးနဲ့ပြန်အုပ်တင်မစုံကြအောင်ထိုင်ရတယ်
အကျော်တုံဆိုင်နေတဲ့ပုဂ္ဂိုလ်များကြောင့်ထိုင်လို့မရဘူးဘေးကအခုကလေးနဲ့ပါမှဆောင်းလေးရှိဆောင်းလေးခုကြလာပေါ့တချို့ကအကျော်ဆွဲတာရှိတယ်အကျော်တွေတောက်တင်းဒီလိုလည်းရှိတယ်ပေါ့အဓိကကတော့တင်းမစုံကျသွားလိုက်တဲ့အခါကျတော့ခါးကအလိုလိုဆန့်ပြီးသားဖြစ်သွားတယ်ခါးရိုးတွေဆန့်သွားတယ်တမင်တကာဆန့်တာမဟုတ်ဘူးတချို့ကတမင်တကာဆန့်တာမဆန့်နဲ့အဲ့ဒါကြားလိုက်ရင်အဲ့ဒီခါးတွေပူးလာတာအောင့်လာတာတောင့်လာတာအဲ့လိုမဆန့်နဲ့တမင်စားကလေးကျသွားရင်ခါးအလိုလိုဆန့်ပြီးတော့မှလက်ကလေးတမလေးကေဘောတင်ဘဲဘက်လက်ဝါးလေးကိုတမလေးကေဘောတင်ဘဲဘက်လက်ဝါးလေးကိုညာဘက်လက်ဝါးလေးထက်တမချင်းတစ်ခုထိဟိုလက်တန်ရှည်တဲ့သူကြတော့အဲ့လိုထိုင်ထောက်နေတော့အဲ့ဟိုဘက်ဒူးကောင်းဒီဘက်ဒူးကောင်းလေးပေါ်မှာလည်းတချို့တင်တာဒီလိုလေးမှတ်လို့ရတာပဲပြီးပြီဆိုရင်မျက်လုံးလေးမိတ်ပါးစပ်ကလေးပိတ်မျက်လုံးကြီးလည်းအတင်းမိတ်မထားနဲ့အားဆိုင်ပြီးတော့မမှတ်နဲ့ကောင်းမှုဓာတ်တွေကောင်းမကြည်ဓာတ်တွေဖြစ်တတ်တယ်အရာအမဆိုင်နဲ့အမဆိုင်နဲ့အရင်ကြီးလဲထိုင်ရင်နဲ့စိတ်တွေတင်းအတ္တမကြီးနဲ့လဲထိုင်လို့မရဘူးခန္ဓာသဘောကိုသိအောင်လုပ်တာတရားအထုတ်တယ်ဆိုတာအဲ့ဒါလေးကိုယောဂီကခယူဆိုင်ပြီးတော့တရီလေးကတ်ထားအဲ့လိုလေးထိုင်ပြီးသွားပြီဆိုရင်စိတ်ကလေးကိုချော့ချလော်လော်လက်လက်ပေါ်ပေါ်ဘာဘာကိုအိမ်မှာနေသလိုတခြားချိန်မှာနေသလိုပဲချိန်မှာကိုဘလို့နေတယ်တက်တောင့်တက်တာကလေးနေသလိုပဲအခုလဲယောဂီကတက်တောင့်တက်တာကလေးခန္ဓာကိုငြိမ်သွားပြီဆိုရင်စိတ်ကလေးကိုအမြဲတမ်းရှိနေတဲ့ဝင်လေထွက်လေရှိတဲ့နေရာလေးကိုဆွဲကပ်ဒါကတရားအထုတ်ခါစားယောဂီကိုပြောတာအထုတ်နေကြယောဂီပုဂ္ဂိုလ်ကယုတ်ဝေဒနာစိတ်ဓမ္မစိတ်တာရှုထင်ရှားတာကိုရှုပေါ်ရာကိုရှုဒါတဲ့သမားတွေအတွက်ပြောတာစိတ်ကလေးနာသီးပြားကိုဆွဲကပ်စိတ်လေးနာသီးပြားလေးကိုဆွဲကပ်လိုက်တဲ့အခါကျတော့တခါမှမစုစည်းခဲ့တဲ့အငြိမ်မနေတဲ့စိတ်ကလေးကိုအခုငြိမ်အောင်နေခိုင်းတဲ့သဘောဖြစ်စကလေးကိုနာသီးပြားနှကောင်းဝါကိုဆွဲကတ်တော့စကတ်ခါစားတော့တိတ်အစင်မပြေသေးဘူးဘယ်လေထလေးလဲမမတ်တတ်သေးဘူးအလေးအကျင့်မရှိသေးလို့မရှိသေးလို့အဲ့ဒါစိတ်မပြတ်နဲ့တချို့ကဝေလေထလေးမမတ်တတ်ဘူးဘာမှမသိဖြစ်နေအမရှောနဲ့စိတ်မပြတ်နဲ့အဲ့ဒီဝေလေထလေးလေးကိုပဲသူကကတ်တာလေးလေးရှူလိုက်တယ်ရှူတာကိုရှူတယ်လို့သိနေတယ်ဒါဆက်စားခြင်းတော့အဲ့လောက်ပဲသိတာပဲဘလို့လေးဝင်အေးသွားတာလားနေသွားတာလားမသိနိုင်သေးဘူးဘာဖြစ်လို့လဲလို့မေးအလေးအကျင့်မရှိသေးလို့အဲ့ဒီလိုလေးကျင့်မရှိသေးတဲ့အတွက်ကြောင့်မို့လို့ယောဂီကစိတ်မပြတ်နဲ့ဒါလေးကိုဘာလို့ပြန်မလဲစိတ်ကလေးအဲ့ဒီစိတ်ကလေးကိုစွဲရဝိရိယလေးထည့်ပြီးတော့မှတ်တယ်မပြင်းမရှိနဲ့တစ်ချက်ရှုလိုက်တယ်တစ်ချက်သီးတယ်တစ်ချက်ရှက်တော့လိုက်တယ်တစ်ချက်သီးတယ်ဟောလေနောက်လည်းမလိုက်နဲ့ဒီနောက်လည်းမလိုက်နဲ့ဒီလေးဝင်သွားတဲ့နှာခေါင်းထဲကနေပြီးတော့လာလေချောင်းထဲကနေဝမ်းပိုက်တယ်ဝမ်းပိုက်ထဲကနေရင်ပဲရင်ညွန့်ရင်ညွန့်ကနေဝမ်းပိုက်လျှောက်လိုက်နေစိတ်ကထွေးနေပဲအဲ့ဒီနာသီးရားလေးတွေပေါ်မှာလေးလေးတစ်ချက်ရှူလိုက်တာနဲ့အဲ့ဒါလေးကိုတစ်ဖြည်းဖြည်းနဲ့ရှူတာလေးကိုသိနေတယ်လေးလေးဝင်သွားတာလည်းသိသွားတယ်ထွက်သွားတာလည်းသိသွားတယ်အဲ့ဒီဝင်သွားတဲ့လေးလေးတွေကလေးလေးဝင်သွားတဲ့လေးလေးတွေကအေးတယ်လို့လို့လေးဟောခုနဝင်တာထွက်တာပဲသိလာတာနောက်သတိထားပါများသတိထားပါများလာတဲ့အခါကျတော့ဝင်သွားတဲ့လေလေးကအေးတယ်လို့လေးပဲအေးသွားတဲ့လေလေးသဘောလေးတွေဟာအဲ့ဒါဝင်နေတာပဲလို့စိတ်ကသိနေတာဒါတဖြည်းဖြည်းနဲ့သတိကလေးတွေကဒီအာယုံပေါ်မှာတင်လိုက်တဲ့အတွက်ကြောင့်မို့လို့
ဒီအယုံမှာဒီစိတ်ကလေးကရောက်နေတော့တည်တတ်တဲ့စိတ်ကလေးကရှုလိုက်တယ်ရှုလိုက်တယ်ရှုလိုက်တယ်ရှုတဲ့သဘောလေးတွေသဘောလေးတွေအေးသဘောလေးတွေဟောတည်တည်လာတာတဖြည်းဖြည်းနဲ့အဲ့ဒါကြီးကိုဟာမရှုတတ်ဘူးပြီးတော့အဲ့ဒါမရှုတတ်ဘူးဘာဘာရှုတတ်တယ်လဲထင်ရှားတာဝမ်းပိုက်ကလေးဖောင်နာပိန်နာကလေးဒါလည်းလေပဲဗျမောက်သွားတာလေးတွေအောက်ပိန်ကျသွားတာလေးတွေဖောင်းတက်လာတာလေးတွေပိန်တက်သွားတာလေးတွေဒါကိုအစင်းပြတယ်လို့ကိုထင်ရှားတာလေးတွေကိုပဲသိပေးနေရောသိတာကစိတ်ကသိနေတာတီးတတ်တဲ့စိတ်ကလေးကိုအဲ့ဒီသိစရာဖြစ်နေတဲ့အာယောကလေးပေါ်ကနေကွာမကျသွားရအောင်တင်ပေးထားတာကတတိဒါလေးကိုမလုပ်နေတာလဲလို့မေးရင်စူးစမ်းအထုတ်နေတာကဝရိယကျိုးစားအထုတ်တဲ့အတွက်ကြောင့်မို့လို့စေကလေးကအဲ့ဒီနေရာကလေးတွေမှာတီးနေတယ်အဲ့ဒါသမာဓိဟောသမာဓိလေးအဲ့ဒါလေးတွေကို5မိနစ်10မိနစ်15မိနစ်လောက်လုပ်ပေးနေရတယ်စအထုတ်ခါစကလေးတွေမှာအဲ့ဒါလေးလုပ်ရတယ်ဝဲလေလေဝဲလာတဲ့နာသီးပြားလေးပေါ်မှာအေးပြီးတော့ထီသွားတာလေးကိုစိတ်ကသိနေတယ်ဒီလေးရှားထုတ်တဲ့ခါကနာသီးပြားကလေးပေါ်မှာနှွေးပြီးတော့ထီသွားတာလေးကိုစိတ်ကသိနေတယ်ပါဇက်ကဆိုရမှလည်းမဟုတ်ဘူးစိတ်ကူးနဲ့စိတ်ကူးရင်ပြီးတော့သိရမှာမဟုတ်ဘူးတကယ်ရှုတကယ်သိတကယ်ရှားတကယ်သိဩအဲ့ဒီချိန်မှာလေးလေးအစအလဲဆုံးလေးလေးကလေးရှုတဲ့အရှိသွားတယ်တိုးသွားတယ်ဩစသဖြင့်သူကိုဒီစိတ်ကဒီနေရာမှာနေလေလေအခုံတိလေလေပဲနောက်ဆုံးနှာခေါင်းနှစ်ပေါက်တာတောင်မှဘယ်ဘယ်ဘက်နှာခေါင်းပေါက်ကလေရှူတာအားနေတယ်ဘယ်ဘက်နှာခေါင်းပေါက်ကလေရှူတာအားကောင်းတယ်ဆိုတာကိုသိသိလာတယ်တဲ့ယောဂီဟာခေါင်းထဲမှာတခြားအာယုံတွေမရောက်စေနဲ့ဒီအာယုံကလေးတွေမှာပဲဘာလို့နေရမှာလဲသိနေသတ္တဝါပန္တသတိသတ္တဝါအတ္တသတိတတိရှိတဲ့ဝင်လေတတိရှိတဲ့ထွက်လေသိနေတယ်တတိလေးထားတဲ့ကြောင့်တတိလေးတွေကအကောင်းလာလေတတိလေးတွေကထားတာလေးတွေကတတိလေးစိတ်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 လာလေလေလေးတွေကလည်းတဖြည်းဖြည်းနဲ့အတိလေးတွေကလည်းစိတ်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 လာတဲ့အခါတတိလေးတွေအကောင်းလာလေလေသမာဓိတွေအကောင်းလာလေလေစိတ်စိတ်လေးလေးရှုနေတဲ့လေးလေးကနှူးညံ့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 လာတာကြဒီအာယုံလေးထဲမှာပဲစိတ်ကရှိနေတော့တယ်တဲ့အဲလိုရှိနေတဲ့အခါကျတော့ယောဂီရဲ့စိတ်ကလေးကအထိုက်အလျောက်5မိနစ်10မိနစ်လောက်ဆိုလိုက်တာနဲ့ထိုင်စားမရှိတဲ့ပုံကူမျိုးကြတော့ဒီတမာရီလေးတွေစိတ်ကလေးတွေကဒီခန္ဓာမှာရှိနေတဲ့အတွက်ကြောင့်မို့လို့နာမှုကျင်မှုကိုင်းမှုခဲမှုလေးတွေကထင်ရှားလာတယ်ထင်ရှားလာပြီအရင်တော့ငါကတီဗီကြည့်တဲ့အချိန်ဓမေစာပြီးတော့စကားပြောနေတဲ့အချိန်ကြာကြာအိမ်ထဲမှာထိုင်နေတဲ့အချိန်နာမှုကျင်မှုတွေကပေါ်တယ်ဗျဒါပေမဲ့လို့ကိုယ့်အာယုံကစကားပြောရင်စကားပဲအာယုံကျနေလို့နာမှုကျင်မှု၊ကိုင်းမှု၊ခဲမှုလေးတွေကိုမထင်ရှားတာဒီအာယုံမပြုတဲ့အတွက်ကြောင့်မို့လို့တာမန်စကားပြောရင်းနဲ့ပြင်းလိုက်ပြောင်းလိုက်နဲ့ပြောနေတာနိုင်ဝလဲကိုမမသိတနိုင်လဲကိုမမသိဘာဖြစ်ဆိုစကားအာယုံတွေပေါ်မှာရောက်နေလို့ခန္ဓာအာယုံပေါ်မှာ तू မရောက်တဲ့အတွက်ကြောင့်ခန္ဓာနာမှုကျင်မှု तू မသိဘူးအခုကျတော့တရားလုံးအားထုတ်နေတဲ့ယောဂီပုဂ္ဂိုလ်ဟာကိုယ်စိတ်ကလေးကိုကိုယ်ခန္ဓာလေးပေါ်မှာရောက်အောင်တင်ထားတဲ့နာသီးရားလေးပေါ်မှာတင်ထားတဲ့အတွက်ကြောင့်အထိုက်အလျောက်သမာဓိလေးရလာတာနဲ့အမြနာမှုကျင်မှုလေးတွေထင်ရှားလာတယ်ဗျအဲ့ဒီနာမှုကျင်မှုလေးတွေထင်ရှားလာတဲ့အခါကျတော့ယောဂီကအဲ့ဒီနာတာကျင်တာလေးတွေတွေ့လာတဲ့အခါကျတော့စိတ်ပြတ်တဲ့အနာတာလေးပြန်ကြည့်လိုက်တဲ့အခါကျတော့အနာတာလေးကဖြစ်ပြက်လို့ပြောတယ်အနိစ္စလို့ပြောတယ်ငါကြည့်တာကတော့ဘာဖြစ်ပြက်မှလည်းမတွေ့ဘူးပူဆိုးတာနဲ့မခံနိုင်တာဒါပဲတွေ့တယ်ဟောတော်ပါပြီဒီတရားနဲ့ငါနဲ့မတည့်ဘူးနဲ့တူပါရဲ့ငါနဲ့တရားနဲ့မတည့်ဘူးထင်ပါရဲ့
ငါဖြစ်မဲ့လို့ဖြစ်မှာမဟုတ်ပါဘူးငါတရားထိုင်လို့ဖြစ်မှာမဟုတ်ပါဘူးလို့ယောဂီကအာလျှော့တတ်တယ်ဒီနာရာကျန်တာတွေပေါ်လာတဲ့အခါဝလေထွက်လေးတုံးကတော့ငင်းငင်းလေးနေသေးတယ်ငင်းငင်းလေးမှတ်သေးတယ်နာမှုခြင်းမှုကံမှုကံမှုလေးတွေပေါ်လာတဲ့အခါကျတော့ယောဂီကစိတ်အတက်ကျလာတယ်အာလျှော့လာအာလျှော့လာတကယ်တော့မလျှော့နဲ့နာရာကျင်နာခိုက်တာခဲ့တာကြည်ဒီကိုသူတော်ကောင်းတွေကြည်လေးလေးပူနာလေးလေးမခံနိုင်လေးလေးဒါကြီးကိုကြောက်လာတာအဲ့လိုကြီးမတီးဘဲနဲ့မရှုတဲ့ဘက်နဲ့ထိုင်ကိုကိုကိုညှင်းဆဲရကြတယ်လို့ကိုယ်စိတ်ကထင်းနေတာဒီအနာတွေကတော့တရားထိုင်လို့နားတဲ့အနာတွေကတော့အပ္ပကြီးကအနာတွေပါပဲနာရာကျင်နာတွေကတေကံကြီးရောက်လာလို့ယောဂါတွေဖြစ်လာတဲ့အခါကျတော့ဖြစ်တဲ့နာမှုကျင်မှုတွေကျတော့ဓာတ်အစာပေါင်းမြောင်များစွာသေကံနီးလာတဲ့ဝေဒနာဆိုပို့ဆိုးတယ်ဓာလေးတွေမှမမကြည့်ဘူးဖြစ်ဆိုလို့ရှိရင်ဒီခန္ဓာကြီးနှိမ့်ဆက်လာတဲ့အခါကျတော့ခင်ဗျားတို့တဲတဲလို့ကဲကဲလို့ဖြစ်ပြီးတော့ကဲကြပါအောင်ယူကြပါအောင်ဆိုတာအဲ့ဒါကြောင့်နာရာကျင်နာကြိုက်တာခဲတာလေးတွေတရားအထုတ်နေရင်လည်းပေါ်လာတတ်တယ်။7မိနစ်15မိနစ်တချို့ဆိုရင်ထိုင်တာနဲ့ထိုင်လို့5မိနစ်လောက်ဆိုရင်ပေါ်နေတော့တချို့ကထိုင်စားမရှိတော့ပေါ်လို့အဲ့ချိန်ပေါ်တဲ့အခါကျတော့ဘာမှရမှာလည်းမသိဘူး။ဘာကိုရှုအောင်မှကိုမသိတော့နာတိုင်းကြည့်လိုက်တန်းနဲ့ကိုယ်စိတ်ထဲမှာမခံနိုင်တာရဲ့ဒါရာကြီးကိုမတွေ့ကျင်တာရဲ့ပြောင်းရင်နေတာရဲ့တက်တောင့်သက်သန်နေကျင်တာဒါတွေပဲဖြစ်နေတယ်ရှုလို့မရဘူးဖြစ်ငါတော်တရားရှုလို့မရဘူးနဲ့တူတယ်ငါနဲ့ဟောဒီတရားနဲ့မတည်ဘူးနဲ့တူတယ်ထိုင်လိုက်တာနဲ့ဒါတွေပဲပေါ့လို့မရှုအောင်မလည်းမသိပြောတော့ဖြစ်ပြက်လို့ပြောတယ်ငါလည်းမပြက်ပါလားကြည်လေးလေးပိုးဆိုးလေးလေးကြောက်လာတယ်ဘုန်းကြီးတို့ကပြောကျင်တယ်မကြောက်နဲ့တေဂန်နီးနာတာအဲ့ဒါလည်းဆိုးမယ်အခုအနာစာကလေးတွေကိုသင်ချာကြည့်လိုက်ရဲ့တေဂန်နီးမှာဖြစ်ပေါ်လာတဲ့ဝေဒနာတွေဇာမ ాయి မကောင်းလို့ပေါ်လာတဲ့ဝေဒနာတွေကိုသိခံရှုနိုင်ပါလိမ့်မယ်ဒီနာတာကျင်နာကြိုက်တာခဲတာလေးတွေပေါ်လာပြီဆိုရှုမှတ်ပါတဲ့ဘုန်းကြီးကသတိပေးကျင်ပါလေဘယ်လိုရှုအောင်မလဲလို့မေးရင်သိခံပြီးတော့ရှုဝင်လေတော်လေနာသီပြားလေးဘောမသူတော်ကောင်းနေကတ်ထားလိုက်တဲ့အတွက်ကြောင့်စိတ်ကလေးကဝင်လေသည်ထွက်လေသည်ဝင်လေသည်ထွက်လေသည်လို့အချိန်ပေါင်းမြောင်များစွာသိနေရယောဂီရဲ့စိတ်ကလေးကတမာရီဖြစ်ပြီးဆိုလို့ရှိရင်အဲ့ဒီလိုတမာရီလေးဖြစ်လာတာနဲ့အမြပေါ်ရာကမတန်လို့ခေါ်တဲ့နာရာလေးတွေကျင်နာလေးတွေပေါ်လာပြီဆိုရင်အဲ့ဒီဝင်လေထွက်လေကိုမှတ်နေတဲ့စိတ်ကလေးကအဲ့ဒီမှာဇဝေဇောကဖြစ်တတ်သေးတယ်နာရမဆက်မမလားနာရကိုပြောင်းမရမလားဝလေထွက်လေကိုဆက်မရမလားဩဒါလို့လေဇဝေဇဝါဖြစ်တာတက်အဲ့ဒါကိုနာရကျင်နာပဲမှတ်မယ်ဆိုနာရကျင်မမဲနေတဲ့အချိန်မှာဒီနာရဝလေထွက်လေကိုမှတ်မယ်ဆိုပြီးတော့ဝလေထွက်လေကိုမဲနေတဲ့အခါနာရကျင်နာကပူရပူရဆိုးလာတယ်ဆိုးလာတော့စိတ်ကနာရကျင်ဝလေထွက်လေဘက်ကိုမနေတော့နာရာကျင်နာဘက်ကိုရောက်ရောက်သွားတယ်အဲ့ဒီချိန်ကျတော့မှနာရာဝင်လေထွက်လေလေးကိုဖြုတ်ပြီးတော့နာရက်ကျင်တဲ့ဘက်ကလေးကိုသွားရှုတော့ဘလို့မှမရှုနိုင်တော့ဖြူတော့အဲ့ဒါတချို့ကဝင်လေထွက်လေစမှန်မလားနာရာကျင်နာကိုစမှန်မလားတကယ်တမ်းတော့ဖြစ်နိုင်ရဲ့ထိုင်လိုက်တာနဲ့ကျင်းပြင်းနဲ့တင်မထိလိုက်တာနဲ့နာမှုပူရာလေးတွေတောင်းတာလေးတွေတင်းတာလေးတွေအဲ့ဒါလေးစမှတ်ရင်ပို့ပြီးတော့အဆင်ပြေတယ်ဒါသမာဓိဒါကတရားလို့အထုတ်နေကြယောဂီဆိုလို့ရှိရင်စိတ်ကထိုင်လိုက်တဲ့တင်မန်းနဲ့ကျမ်းပြင်ထိတာလေးတွေကိုစိတ်ကလေးကသိနေအဲ့ဒါလေးစမှတ်ရပို့ထင်ရှားတယ်အောင်နာလေးတွေတောင်းနာလေးတွေတင်နာလေးတွေတဖြည်းဖြည်းနဲ့ပူနေတာလေးတွေကျင်းနေတာလေးတွေကြိုက်နေတာလေးတွေခဲနေတာလေးတွေဟောအစအဲ့ဒါလေးစစပြီးတော့ကျင်စာကလေးတွေနာစာကလေးတွေပူစာကလေးတွေအောင့်စာကလေးတွေ
အဲ့ဒီသဘောလေးတွေကိုစူးပြီးတော့အောင်နေတာလေးတွေအဲ့ဒါလေးတွေကိုသတိလေးကပ်ပြီးတော့ရှုနေ။ဟောဒီလိုလဲရတာပဲ။ဒါအမြဲတမ်းအထုတ်နေတဲ့ယောဂီကအဲ့လိုရှုပြီးတော့နာစာကလေးတွေကိုကျင်စာကလေးတွေအောင်စာထုံစာကလေးတွေကိုသေချာကြည့်ရင်သဘောလေးပဲသဘောလေးပဲသဘောလေးတွေကယော့ယော့လာတယ်တိုးတိုးသွားတယ်တိုးတိုးလာတယ်ယော့ယော့သွားတယ်တိုးတယ်တီးတယ်ယော့တယ်တီးတယ်ပေါ်လိုက်ပြောက်လိုက်အမှတ်လိုက်ပြက်လိုက်ဟောသူအစာကလေးတွေကိုစပြီးတော့တဖြည်းဖြည်းနဲ့မှန်ရင်မှန်ရင်ကနေအကျဉ်းကြီးတွေအနာအကြီးတွေတဖြည်းဖြည်းနဲ့တက်တက်လာတဲ့ဝေဒနာအကြီးစားတွေကိုမရှုနိုင်သွားတယ်သူကဒီလိုအထုတ်မယ်ဆိုရင်လည်းရတယ်စထိုင်ကြတဲ့တချို့တော့ဝင်လေထွက်လေမဲနေတဲ့အချိန်မှာနာရာကျင်နာကြိုက်တာခဲတာကြီးကပါဖြစ်လာလဲဆိုထင်းထင်းကြကြကြီးပြလာတယ်ထင်းထင်းကြကြကြီးပြလာတဲ့အခါကျတော့အဲ့ဒီချိန်ကျတော့မှယောဂီကဓာတ်ရိုက်သွားရှုလိုက်တယ်အဆင်မပြေတော့ဓာတ်ရိုက်ရှုအဆင်မပြေဘူးဒါဒီလိုလဲရှိတယ်ကွက်ကွက်အထုတ်ခါစယောဂီကျတော့ဝင်လေထွက်လေလေးမှတ်နေရင်းကနေပြီးတော့ရတဲ့ဟေးဆိုရင်စိတ်ကတန့်ရောက်တယ်ဗျာအဲ့ဒီဘက်ကိုအဲ့တော့ရတာကြီးကိုဝင်လေထွက်လေကိုစက်မရမလားရတာကြီးကိုမှားမလားဆိုတန်တရားဖြစ်မနေနဲ့ရတာလေးပေါ်လာရတာလေးတွေကိုတခြားပြန်ကြည့်ရတာကြီးမရှိတော့ဘူးဆိုဝင်လေထွက်လေရှုစရာကိုစိတ်ထဲမှာရှုစရာမရှိတော့ဘူးလို့ထင်လို့ရှိရင်ပေါ့ရှိစရာတော့ရှိသေးတယ်ထင်လို့ရှိရင်ဝင်လေထွက်လေပြန်မှတ်ဒီလိုလဲရတယ်ဟိုကပင့်တိုင်းအမြဲတမ်းရှိနေတာဝင်လေထွက်လေကဥနာတာကျင်နာလေးတွေကပေါ်ရတဲ့ပင့်တိုင်းကမ္ဘာထက်နဲ့ပေါ်ရကမ္ဘာထက်တပေါ်နေတာဗျာသူအဲ့ပေါ်တာလေးတွေကပျောက်သွားလိုက်ပျောက်သွားတော့မတ်စရာမရှိမတ်စရာမရှိပဲပြန်ပတ်လဲဝင်လေထွက်လေလေးပြန်မှတ်ဝင်လေသည်ထွက်လေသည်ဝင်လေသည်ထွက်လေသည်အေးသွားတယ်သီးတယ်နေသွားတယ်သီးတယ်အေးသာနေတာလေးတွေကိုသီးအေးသာနေတာလေးတွေကိုသီးလိုက်တဲ့ယောဂီရဲ့စိတ်ကလေးကအေးသာလေးတွေကိုအေးသာလေးတွေလည်းအေးသီးပြက်နေသာလေးတွေလည်းနေသီးပြက်ဟောအေးသာတော့ကသီးသာလေးလိုက်အေးသာလေးရောက်သီးသာလေးရောက်အေးသာလေးရောက်ပျောက်နွေတယ်နွေသီးပြက်နွေတယ်နွေတာလေးကလည်းဟောပေါ်နေတဲ့စိတ်ကတည်နေတယ်ဟောတည်တာလေးရောက်နွေတာလေးလည်းပြောက်ဟောအဲ့ဒီဝင်လေထွက်လေကလည်းရုပ်တရားပဲဗျာသူ့ကိုပါလို့သဘောလေးတွေဖြစ်ပြီးပြက်နေတာလေရှုဒါပင်တိုင်းလို့ခေါ်တယ်အမြဲတမ်းရှိနေတော့ရှုလို့ရတယ်ဝိပဿနာကမှတ်ထားရမှာကဝိပဿနာဆိုတာလေးကိုယောဂီကသေသေးချာချာလေးမှတ်တာวิปัสสนาဆိုတာကအာယုံတစ်ခုတည်းကိုစိတ်ကိုနှိပ်ပြီးတော့အလွတ်လွတ်တာမဟုတ်ဘူးတမထကြတော့အာယုံတစ်ခုတည်းကိုစိတ်ကိုဂယုအာယုံကိုဂယုဆိုင်ပြီးတော့မှတ်နေတာวิปัสสนาကြတော့စိတ်ကိုဂယုဆိုင်ပြီးတော့မှတ်တာဘာပေါ်ပေါ်တမထတော့ဟောကောင်းဟုတ်မှာပေါ့နေရာတွေပြောင်းရွှေ့နေတမာတိပြက်ကောင်းပြက်မယ်ပေါ့วิปัสสนาဘက်ကြတော့ပေါ်ကျင်တာပေါ့နောက်ကလိုက်သိတတိလေးတွေဆက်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 တည်းများပါတယ်တော့တတိလေးတွေရှိနေတဲ့ကာလပတ်လုံးစိတ်တမာရိယာရှိနေတာပဲ။အဲ့ဒီတတိလေးတွေအကောင်အကောင်လာတာနဲ့အမြပေါ်လာလေးတွေထင်ရှားတယ်ထင်ရှားတာလေးတွေကိုဘာလို့လို့ရှုနေတော့တာ။တဏျာမဟုတ်တဏျာရှုနေတာ။အဲဝိပဿနာဆိုတာပေါ်ရာထင်ရှားတာလေးတွေကိုဖြစ်နေသလားပြက်နေသလားပြောင်းလဲနေသလားဘာလို့နေသလဲဆိုအကက်ခတ်ရတာ။တခုလေးကန်ရှုတာမဟုတ်ဘူးဝိပဿနာကစိတ်ကိုဂယုဆိုင်အဲ့ဒီစိတ်ကဂယုမဆိုင်ရင်တော့ရှုလို့မရဘူးအခုလည်းပဲဝင်လေထွက်လေကိုမှတ်နေတဲ့ယောဂီကဝင်လေထွက်လေလေးကိုမှတ်နေရင်ကနေပြီးတော့နာတာလေးပေါ်ပြီးဟိတ်ဆိုရဲနာတာမှားရမှာလားဝင်လေထွက်လေမှားရမှာလားလို့ဇဝေဇဝါမဖြစ်နဲ့နာတာလေးတွေကိုပေါ်လာရင်နာတာလေးတွေကိုတခြားပြန်ရှုကြည့်နာတာလေးတွေကျင်နာလေးတွေကိုဘယ်လိုရှုရမှာလဲဓာတ်ရိုက်ရှုဘာမှလုံမနေနဲ့နာတယ်ဟိတ်ဆိုလိုက်တာနဲ့တပြိုင်တည်းအဲ့ဒီနာတဲ့ထေရှားတဲ့နေရာကလေးတွေကိုသူတော်ကောင်းနေတဲ့သတိလေးကပ်ဝိရိယလေးစိုက်ပြီးတော့သေရောက်ကောင်းနေကြည်ဒီနေရာမှာမှတ်ထားရမှာတိခံပြီးတော့ရှိပါလေမဟုတ်ဆရာတော်ဘုရားကြီးအမိန့်ရှိတာကတော့သစိမ့်ပြင်ပြင်ရှုလို့ခေါ်တယ်ဆရာတော်ကြီးကရှုတယ်သစိမ့်ဆိုတာကိုယ်နဲ့မဆိုင်ဘူးကိုယ်နဲ့မဆိုင်ဘူးဆိုတော့သူ့သဘောအတိုင်းပဲပေါ့ကိုယ်သဘောမဟုတ်ဘူးသူ့လို့သူ့လို့တာဩကိုအဲ့လိုသတ်မှတ်လိုက်တယ်ပေါ့ကိုစိတ်ထဲမှာန
နာပါလေစီအဲ့ဒါမင်းလို့ရုပ်လို့ငါလို့မဟုတ်ဘူးငါကြည့်ဦးတတ်တတ်ကလေးပဲမနာပါနဲ့မကျင်ပါနဲ့ငါမပြောဘူးမကြိုက်ပါနဲ့မခဲပါလို့ငါအသေးမကြောင်ဘူးမင်းလို့မင်းလို့တာဘောစိတ်ထဲကငါလို့ကသိယုံပဲနာတာလေးတွေတိုးလာရင်တိုးတယ်လို့သိနာတာလေးတွေကယော့သွားရင်ယော့သွားတယ်လို့သိပျောက်သွားရင်ပျောက်သွားတယ်လို့သိထပ်ပေါ်လာရင်ပေါ်လာတယ်လို့သိနာမှုကျင်မှုကြိုက်မှုခဲမှုဆိုတဲ့မတီးမြဲတဲ့ရုပ်ဖောက်ပြန်မှုရဲ့သဘောတွေကိုဘာလို့တော့မြင်အောင်ကြည့်နေတာမတန်တော့နာရာကြီးကိုကြည့်နေတာမဟုတ်ဘူးနာနေတဲ့သဘောတွေဟာပြောင်းလဲနေတာကိုဘာလို့လဲတော့စဉ်းကျင်နေတာနာရာကြီးကိုကြည့်နေမခံနိုင်တာပဲဖြစ်ပါနာလို့ဆိုရင်နာရာကပညာအနေနဲ့ပြောရင်ဒုက္ခချေလဲအဲ့ဒါကြီးကိုသွားဒုဘက်ကိုအာယုံဆက်လိုက်ပူနာသွားမှာပေါ့အခုတော့သဘောလေးတွေဖြစ်လိုက်ပြက်လိုက်ပေါ်လိုက်ပြောင်းလိုက်ပါလားညံဓာတ်လိုက်တင်ကြည့်တယ်ရှုလို့ရရင်ပေါ့တိခန့်ရှုကြည့်သဘောလေးတွေတို့တို့လာတယ်ရောရောသွားတယ်တို့ရင်တို့တယ်လို့ဒီရောရင်ရောတယ်ဆစ်ရှေတခြားကြည့်ကြည့်ဆူကနေပူပြီးတော့နားတယ်အောင့်ပြီးတော့နားတယ်ဆူပြီးတော့နားတယ်ပူဓာလေးတွေရောသွားလိုက်တို့သွားလိုက်တို့ကနေပြီးတော့ပြန်ရောသွားလိုက်ရောကနေဖြတ်တို့ပျောက်သွားလိုက်ထပ်ပေါ်လာလိုက်ပြောက်သွားလိုက်အောင်နိုင်ကြီးတွေလည်းပေါ်လာလိုက်တိုးလာလိုက်ယော့သွားလိုက်တိုးတိုးလာတယ်ယော့ယော့လာတယ်ပျောက်ပျောက်သွားတယ်ကြည့်သူ့သဘောလေးတွေကိုသိချာကြည့်နေတာအဲ့ဒီပူဓာလေးတွေညောင်းဓာလေးတွေကျင်ဓာလေးတွေကြိုက်ဓာလေးတွေခဲဓာလေးတွေကိုဘာလို့နေရလဲမတူကွဲပြားဓာလေးကိုဆင်ကျင်းနေတာဒူးကိုအာယုံပြုနေတာမဟုတ်အဲ့ဒီဒူးပေါ်မှာပေါ်နေတဲ့သဘောလေးတွေအဲ့ဒါကိုမရှုတတ်လို့ရှိရင်တန်းကြီးလို့ထင်နေတာတိချာရှုကြည့်တိချာကြည့်ကြည့်တိခံတိခံကြည့်ဒီခံပြီးတော့ရှုဒီခံပြီးတော့ရှုသူတော်ကောင်းတွေရှုလိုက်တဲ့အခါကျတော့တကယ်တိခံပြီးတော့ရှုလိုက်လို့ရှိရင်ဘာဖြစ်လာလဲအဲ့ဒါမင်းသူ့သဘောပဲမင်းသဘောမင်းလုပ်တာမင်းသဘောမင်းလုပ်တာငါလောကသီယုံသာသာကလေးပဲသူတော်ကောင်းတွေသူတော်ကောင်းတွေဒီအတီလေးကတားတဲ့အတွက်ကြောင့်မို့လို့နာနေတဲ့သဘောလေးတွေဖြစ်လိုက်ပြက်လိုက်သဘောလေးတွေဖြစ်ပြီးပြက်နေတာလေတွေ့တော့တာဗျဒူးကြီးကိုတွေ့တာမဟုတ်ဘူးဒူးပေါ်မှာမိပြီးဖြစ်ပေါ်နေတဲ့သဘောလေးတွေဟာဖြစ်ပြီးပြက်နေတယ်ဖြစ်ပြီးပြက်နေတယ်ပေါ်ပြီးပြောင်းနေတယ်ယော့ယော့လာတယ်တိုးတိုးလာတယ်ပျောက်ပျောက်သွားတယ်တခြားကြည့်ပါဗျတီးခံပြီးတော့ကြည့်ပါတီးမခံရင်အဲ့ဒီနာရာကြီးကိုမခံနိုင်တော့တာနာရာကြီးကိုဘာလို့တိခန့်ကြည့်ရတော့နာနေတဲ့သဘောလေးတွေကိုဘာဖြစ်လာတော့တိလာတော့တာဟောအရင်တုန်းကတော့ငါတိခန့်မကြည့်တော့နာရာကြီးကဒူကြီးကွဲမတက်ဒူကြီးကွဲမတက်ပေါင်ကြီးကျိုးမတက်ငါပူနေတာကိုက်နေတာခဲနေတာဤဟောသူကဘာလဲဆိုရင်ပြည့်ညံ့မစင်ဘူးဖြစ်တယ်ဒိဋ္ဌိကမစင်ဘဲနဲ့ကြည့်နေတော့ငါမှပါနေတဲ့အတွက်ကြောင့်မလို့တဲတဲလို့ကဲကဲလို့ဖြစ်တော့ခန္ဓာကိုအလိုလိုက်တဲ့စိတ်ပဲဖြစ်နေတာအခုတော့ငါသဘောမဟုတ်ဘူးခန္ဓာသဘောတွေရုပ်သဘောတွေသူ့လို့သူ့လို့တာမင်းလို့မင်းလို့တာငါသိုံသက်သက်ကလေးပဲရုပ်တရားတွေကမမြဲပါလားလို့သိပါများလားတော့ရုပ်ရဲ့အပေါ်မှာခင်မင်းမှုဆိုတဲ့လောဘတဏ္ဍာအဲ့ဒါမဝင်တော့တာဘာဖြစ်လို့ရှုခိုင်းတာလဲကိလေသာမဝင်အောင်ရှုခိုင်းတာခန္ဓာသဘောတွေအမှန်တိုင်းသိသွားရင်ယောဂီကကိလေသာဝင်စရာမရှိဘူးမရှုခဲ့လို့ရှိရင်အဲ့ဒါကိလေသာတိုးပါကြောင်းပဲတဲ့အခုတေချာရှုကြည့်လိုက်တော့သဘောလေးတွေသဘောလေးတွေဖြစ်လိုက်ပြက်လိုက်ပေါ်လိုက်ပြောက်လိုက်ပေါ်လိုက်ပြောက်လိုက်ပါလားရုပ်တရားကြီးဟာဖြစ်ပြီးပြက်နေတာဒုက္ခခြေလက်တွေပြောင်းပြီးတော့ဖောက်ပြန်မှုသဘောလေးတွေပေါ်လိုက်ပြောက်လိုက်ဖြစ်လိုက်ပြက်လိုက်ပေါ်ပြောက်ဖြစ်ပြန်အဲ့လိုတိခံပြီးတော့ရှုလိုက်တာနဲ့တပြိုင်နက်တည်းရုပ်တရားရဲ့ဖြစ်ပြီးပြက်နေတာလေးကိုသိနေတော့တာဗျာဒါတစ်ချက်အဲ့လိုရှုနေရင်းကနေယောဂီကဘယ်လိုမှကိုရှုလို့မရဘူးဘယ်နည်းထားလေးကိုတိခံပြီးရှုနေတယ်အဲ့လိုသူတော်ကောင်းနေရှုနေတဲ့ကနာကျင်မှုတွေမခံနိုင်ဘူးဆိုလို့ရှိရင်သူတော်ကောင်းနေတဲ့မှတ်ထားရမှာရှုနေသားနဲ့မှတိခါပြီးတော့ရှုနေရသားနဲ့မှဘာရှုရှုဘလို့မကိုတရားမှတ်လို့မရတော့ဘူး
အဲ့လိုတက်လို့မရတော့ဘူးဟဲ့ဆိုလို့ရှိရင်ယောဂီကအမှတ်ထားရမှာကကိုယ်လုံနေတဲ့တရားအလုပ်ကိုထိခိုက်သွားနိုင်တယ်အဲ့ဒါမျိုးဆိုရင်ပေးပြီးမရှုတော့နဲ့ငါသာကျင်တိုင်းကိုဆုံးဝရှုလို့မရတော့ဘူးဆိုပေးမရှုနဲ့ဘာလို့အမလဲခွာရှုပါခဏတော့ကတော့တိခံပြီးတော့ဘာလို့လဲတော့ဓာတ်ရဲ့ဝင်ရှုကြည့်တယ်ရှုနေရင်ကနေဘလို့မှမတ်လို့မရတော့ဘူးနာရကျင်နာပဲဖြစ်နေပြီမခံနိုင်တော့ဘူးနောက်ဆုံးတရားပေါ်မှာအထုတ်ကျင်တဲ့စိတ်တော်ကုံသွားပြီဟဲ့ဆိုရင်အံကျိတ်ပြီးမရှိတော့နဲ့အာယုံပြောင်းလိုက်ပါတော့အာယုံပြောင်းပြီးတော့ရှုပါအာယုံပြောင်းအာယုံပြောင်းတာကိုခွာရှုတယ်လို့ခေါ်တယ်ဝေရဏဝိခံဘိတဝါတိအနာရမဏကတဝါလို့ခေါ်တယ်အနာရမဏကတဝါနာနေတဲ့ဝရဏကိုအာယုံမပြုတ်တော့ပဲနဲ့တဲ့သူ့အာယုံမပြုတ်တော့ဘူးဒါဆိုရှုနေတာကအဲ့ဒီနာနေတာကြီးကပေါ်ရကမ္မထမ်းကြီးပေါ်နေတာတရားထိုင်လို့ပေါ်တာတရားထိုင်မှပေါ်နေတာထိုင်မှများလို့ပေါ်နေတာထိုင်တဲ့အချိန်တွေများလို့ပေါ်နေတာအရာကြီးကိုမရှုတော့ပဲနဲ့ဘာကိုပြန်ရှုလဲပင်တိုင်ကမ္မထမ်းဖြစ်တဲ့ဝင်လေထွက်လေလေးကိုပြန်ရှုပြီလေလေးရှုလိုက်တယ်ရှုတယ်သိတယ်လေလေးရှုလိုက်တယ်သိတယ်သိလေလေရှူလိုက်တယ်သိတယ်ရှူသည့်ရှိုက်သည့်တယ်ရှူလိုက်တယ်သိလိုက်တယ်ရှူတဲ့လေလေးသူတော်ကောင်းနေရှိုက်ထုတ်တော့မရှိပြန်တော့ဘူးဒါတော့ရှူတဲ့လေလေးကလည်းပဲရှူတယ်သိတယ်ရှူသည့်ပြန်ရှူတဲ့လေလေးကလည်းပဲရှူပြီးတော့ရှူလိုက်တယ်သိတယ်ပြတ်တယ်ရှိုက်ထုတ်တဲ့လေလေးကလည်းပဲရှိုက်ပြီးတော့သူတော်ကောင်းနေရှိုက်တယ်သိတယ်ပြတ်တယ်သိတယ်ရှိုက်သည့်ပြန်ရှုသည်ပြဆိုင်သည်ပြရှုသည်ပြဆိုင်သည်ပြအာယုံပြောင်းကြည့်လိုက်တယ်သူ့ကိုရှုလို့မရရင်ဝင်လေထွက်လေလေးကိုပြန်ရှုငရာကျန်တာကြီးကိုမခံနိုင်လို့ကိုယ်ဝင်ကိုယ်အတရားအလုပ်ကိုထိခိုက်တော့မယ်ဟေ့ဆိုရင်တရားအလုပ်ထိခိုက်မယ်ဆိုရင်သူတော်ကောင်းတွေဘာလို့အမှားတယ်လို့သိခိုင်းရင်တော့ရှုနေရင်ကနေထိခိုက်ပြီးတော့ရှုရင်ပေပြီးတော့မရှုတော့နဲ့ဘာလို့အမှားလဲအာယုံပြောင်းရှုဝင်လေသည်ထွက်လေသည်ရှုအဲ့လိုဝင်လေသည့်ထွက်လေသည့်အာယုံလေးပြောင်းပြောင်းပြီးတော့ရှုကြည့်တဲ့အဲ့ဒါကိုခုနကတုန်းကကြည်နေတုန်းကတော့မခံနိုင်ဘူးဖြစ်နေတာအဲ့ဒါခုတော့ဝင်လေထွက်လေဘဝသူတော်ကောင်းတွေရောက်လိုက်တဲ့အတွက်ကြောင့်မလို့စိတ်ကလေးကဝင်လေထွက်လေလေးပေါ်မှာရှိနေတယ်ဝင်လေသည့်ထွက်လေသည့်ကြည်နေတဲ့အတွက်ကြောင့်မလို့အဲ့ဒီနာရာကျင်နာကြိုက်တာခဲတာလေးတွေပေါ်မှာအာယုံမပြည့်တဲ့အတွက်ကြောင့်တက်တောင့်တက်သာဖြစ်ပြီးမှတ်လို့ရတယ်ဆိုရင်အဲ့ဒီဝင်လေထွက်လေကိုမှတ်နေသူ့ကိုမှတ်နေတာဒါဆိုရင်တရားအလုပ်အားထုတ်နေတဲ့ယောဂီပုဂ္ဂိုလ်ကဒါလေးဝင်လေထွက်လေမှတ်လို့ရသေးတယ်ဝင်လေထွက်လေထပ်မှတ်နာရာကျင်နာကြိုက်တာခဲတာကြီးကမှတ်လို့မရတော့ဘူးအဲ့ဒါကြီးကိုပေးပြီးမရှုတော့ဘူးအာယုံပြောင်းမှတ်လိုက်တယ်အာယုံပြောင်းမှတ်လိုက်တဲ့အတွက်ကြောင့်မို့လို့အဲ့ဒီဝင်လေထွက်လေလေးတွေကရှုနေတယ်တည်နေတာပဲအဲ့လိုသိနေရင်ကနေပြီးတော့အထိုက်အလျောက်စိတ်ကအဲ့ဒီနာသီးရားကလေးဝင်လေထွက်လေလေးပေါ်မှာတီးလို့ခဏငါလို့မခံမရနိုင်အောင်ဖြစ်ပြီးတော့တရားကိုမထိုင်ခြင်းလောက်အောင်ကိုဖြစ်နေတဲ့စိတ်မျိုးတွေရော့ကျသွားပြီးတော့ဝင်လေထွက်လေအမှတ်ကလေးပေါ်မှာပဲမလုပ်နေသလဲလို့မေ့ရင်အမှတ်နေတဲ့အမှတ်ကလေးတွေကတဖြည်းဖြည်းနဲ့အကောင်အကောင်လာပြီးဆိုရင်ခဏကနာမှုခြင်းမှုကိုင်းမှုခဲမှုတွေကထက်ရှိနေသေးတယ်ဆိုလို့ရှိရင်ထက်ကြည့်ကြည့်ဝင်လေထွက်လေပြန်ဖြုတ်ပြန်ကြည့်ထံဖို့ထက်ကြည့်လိုက်တဲ့အခါကျတော့ယောဂီဘုဂ်ကအဲ့ဒါကိုရှုလို့ရတယ်ဆိုရင်ထက်ရှုဘယ်လိုရှုမလဲအဲ့ဒီပေါ်လာတဲ့တရားလေးတွေနာရလေးတွေကျင်းနာလေးတွေကြိုက်တာလေးတွေခဲတာလေးတွေပေါ်လာတဲ့သဘောလေးတွေရော့ရော့လာတယ်တိုးတိုးလာတယ်တဲ့ရော့ရော့သွားတယ်တိုးတိုးသွားတိုးတိုးလာတယ်ပြောက်ပြောက်သွားတယ်ပေါ်ပေါ်လာတယ်ဒါလေးတွေကိုရှုဘယ်လိုမှရှုလို့မရဘူးလေတော့လေပြန်မှရှုဒီနေရာမှာစိတ်ရှုလဲရတယ်ပေါ့ဗျာဒါပြန်လို့အစ်တသမားတွေအတွက်တော့မျက်စိလဲနေပါဆိုလို့အဲ့ဝင်လေထွက်လေလေပြန်ရှုရှုလိုက်တဲ့အခါကျတော့အဲ့ဒီကိုရှုနေခါနေဝင်လေထွက်လေလေကိုရှုနေခါနေပြီးတော့ခုနကကလိုပဲဘယ်လိုမှကိုရှုလို့မရတော့ဘူးဝင်လေထွက်လေပြောင်းရှုတော့လဲပဲ
文林川里边，我谁敢没要到？哪吒一里边不出来了？谁敢问哪里边我要你嘞？今天边我要你嘞？该该里边边我要你嘞？所以，哎，哪吒今那该打开打一个，都来讲你必须么？你说呢？把皮罗来做的，对呀，阿罗，阿闹些皮拉皮，都个修那些呢？闹些皮拉，不罗闹些皮拉嘞？对呀，么？太阳老个皮那边谁个？都个修那些呢？老太太干嘛？太阳老，么老钱老。去哪里个？叫到哎里要给报告，哎里南木、建木、盖木、开木来的，回来脱离了马路没压着不？那大姐那看到了马路没压着不的？哎，他所以呢要给报告啊，过外段的呀，路外段闹些，都到讲的皮皮的呀，闹的呀，路外段闹些，都到讲的皮皮的呀，路外段都到讲的体格拉皮。提开来，但伊个白皮咯，冇表呢，冇边呢。这老司机个，宽敞皮咯，把老边也冇来说没。伊哩也包括表来吧，表来到，伊哩本身今年冇听到呢，表咯。今年嘛，得可惜了啵。现在也表来也他妈的别多嘛啵。好歹他妈他把所以呢，好讲好没啵。哎，他妈的，没别骂我嘞，爸比罗，他妈的，没别骂他嘞，罗梅耶，他妈的，没别也昂变嘞，你是嘞，都话这样没路没样路，这样没路啊，谁没别着路？这样没钱嘞，谁是嘞？这样没路啊，谁没别啦？阿拉叫我路把路啊变啦，变变路啊呀呀，看那个路来路变的那么好不？没路没样着路变的呀啦。马路没压住，别人让他挡，看到我他挡，别人让我后补，他对他嘛。马路没压住，别人马路多少公里没压到路，这样嘛，踢开拉路，过这样路嘛，闹些偏的路边呐。哎，路边呢，看见了多少公里？阿母没阿妈没没边呢，巴里个他，这里个他，边人呢是个里边子，哦，这里呢，这里呢。别人呢？这个里呢？别人呢？看别人呢？这个里里边修，别人呢？这个里里都老讲的，别人来的阿里这个边际，阿里这个里来包来的边修机的，比如那个里个，这个里我改来的，骂来的，把别人那个叫，这路骂了，好像皮皮姐骂，这里我改，改来他那改那路地，哦，这个里呀，没别的，这里里也是，这里也没路的。该那路地的，该路马来的，马来达里个地的，马达里的个地的，马的地的，别的地的，马地别，该来的该地别，别个里的呗，别的也干的，别的也干的，别的也干的。而且叫到恁那里马来达那边那的，独立马来达那的家那的，达达的，达达的是个里个边嘛，马路亚的，达达的马路亚了不？哎，马来亚的，马路亚的边嘛。哎，那里个越来越大的个地的，越大的个地的。哦，那个里啊，这里啊，我过多少讲的，表奶表奶，他妈的别打毛吧，谁的胡要的要么要不，这里里啊，是你的，啊里边来的，边来边来，边哪里的我这个，对你的，啊哪里边来的，边来边到边来边到来呗，巧克力水的对的，表来的对的。表妹边谈来的对的，表奶对的，边谈来的对的，哎的表奶边谈来的，个叫做吃饱了的，可能俺路舒舒服服，看啥样咱没有么好照顾，得当得当的心里的，哎的得当得当的里头来把路都满里的，哦，哪吒见那该大个里的个，么看那路表来的干嘛？把皮拉来的要给不过，俺妈得里个里里的。表来的这叫我喽，伊里亚菩萨表多少？阿妈没表嘛，阿弟没表嘛，给里头加么苦吧？他叫这样阿路阿头的看嘛，没表呀，不说了，没好福；没表呀，不说了，没好福。阿古表呢，表呢啊，阿古东家个里呢，我一个表来的东家个里，没啥。阿里南无哩哩，吉无哩哩，那拉吉那哩哩，修嘛达，阿里罗修嘛来啥嘛？这股票来点东西，阿里罗哩哩在家修机，
ေချာမကြီးတေချာမွားကြီးတေချာအားထုတ်လိုက်တဲ့အခါကျတော့အဲ့ဒီနာမှုကျေမှုကိုင်းမှုခဲမှုသဘောလေးတွေရှုတတ်သွားတာဗျအဲ့ဒါကြီးကိုခင်ဗျားတို့ကနာမကျေမှာကြောက်လို့ငါတော့ငါနဲ့မတည့်ဘူးနဲ့တူတယ်တရားနဲ့ငါနဲ့ငါတို့မှတ်လို့ဖြစ်မှာမဟုတ်ပါဘူးလို့ကြောက်ပြီးတော့အဲ့ဒီနာရာကျန်တာတွေကြောက်လို့လူတွေကတရားမထိုင်ကြတာအခုတော့လာမဲ့အရာပြေးတွေ့လိုက်တဲ့ဆိုသလိုပဲဗျပြေးတွေ့လိုက်တဲ့အခါနာရာကျန်တာလေးတွေမှတ်တော့အော်ဒီလိုကြောက်တော့လေဒီလိုပါလားဆိုတာမှတ်ကြည့်တာဟုတ်အရင်တုန်းကတော့နားလိုက်တာနဲ့ပြင်ဖို့လောက်ပဲပြောင်းဖို့လောက်ရွှေ့ဖို့လောက်ပဲစဉ်းစားတာအခုတော့တခါတည်းဒါတည်းတင်ရှုကြည့်တာတင်ရှုကြရင်ရရင်ရဖို့မရတော့လေအာယုံပြောင်းရှုမယ်အာယုံပြောင်းလို့မှမရရင်ပြင်ရှုမယ်ဆိုသုံးချက်ရှုသွားတာဒီလိုလေးရှုပါများလာတဲ့အခါကျတော့ယောဂီပုဂ္ဂိုလ်ကအဲ့လိုမရှုဘူးဆိုရင်အဲ့ဒါဝင်လေထွက်လေနဲ့ပဲလမ်းဆုံးတော့မှာအသေးသမားတွေမှတ်တာအဲ့ဒါလေးတွေကိုတခြားဂယုစပြီးတော့အလေးကျင့်လှုပ်လှုပ်ပြီးရှုပေးရတယ်တခြားရှုပေးစိတ်ကိုချုပ်မထားနဲ့အောက်မထားနဲ့တောက်မထားနဲ့ကိုယ်စိတ်ထဲမှာဖြစ်တဲ့စိတ်ကလေးနောက်ကလိုက်သည့်နောက်ကလိုက်လိုက်သည့်ရတဲ့ပြင်ပြင်လည်းလို့သည့်မထိုင်ခြင်းမထိုင်ခြင်းဘူးလို့သည့်နိုင်နာလည်းကျင်ကျင်လည်းအဲ့ဒါအဲ့သဘောလေးတွေကိုသိချသည့်မျက်ွယ်ပြုတ်ပြီးတော့နာမကျင်မှာကြောက်လို့ဝင်လေထွက်လေကြည့်တယ်မနေနဲ့ဝင်လေထွက်လေပြောပြောပြီးတော့ခုဘုန်းကြီးပြောတဲ့သုံးချက်ကိုထိထိမိမိရအောင်ယောဂီယာရှုမှတ်လိုက်စမ်းပါပွားများလိုက်စမ်းပါအားထုတ်လိုက်စမ်းပါနာရာကျင်တာရှုမှတ်လိုက်ပါအဲ့လိုရှုမှတ်လိုက်တဲ့အခါကျတော့ဖာပြောတယ်နာမှုကျင်မှုလဘောလေးတွေဟာဖြစ်ပြီးပြတ်နေပါလားဟောသဘောလေးတွေဖြစ်သဘောလေးတွေပြတ်နေပါလားဟောနာရာကျင်နာရဲ့ဖြစ်ပြက်ကလေးတွေကိုဘာဖြစ်သွားလဲတိတော့တာဗျဒါကလည်းပဲခုနကသုံးချက်ကိုထိထိမိမိကိုအလုံးလုံးမှာရမှာတဲ့ဒီလိုတမန်ကရှန်ကားနဲ့တော့မရဘူးနားလိုက်တာနဲ့ကျတို့ကနေနာရွှေ့နေနေနာရွှေ့နေနေနာရွှေ့ဆိုရင်အဲ့ဒါအရွှေ့ဆိုရင်လောဘပဲရောက်နေတာတချို့ကလည်းမရွှေ့ဘူးဖြစ်စီရဖြစ်အတိတ်တန်တာငါဖြစ်အောင်ထိုင်မယ်ဆိုရင်ကျင်နာနဲ့အံကျိတ်ထိုင်အံကျိတ်ထိုင်အံကျိတ်ထိုင်အဲ့ဒါဒေါသထိုင်ကြီးနေနေနာရွှေ့အဲ့ဒါလောဘအစွန်းအံကျိတ်ထိုင်အံကျိတ်ထိုင်အံကျိတ်ထိုင်ဒေါသအစွန်းအဲ့အစွန်းပဲရောက်နေရှေ့အလေလန်းဖြစ်တဲ့ဒီနာမှုကျင်မှုရဲ့ဖောက်ပြန်နေတဲ့သဘောယောဂဖောက်ပြန်လို့ဝေဒနာခံစားပြလို့စိတ်ကတိနေတာယောဂဖောက်ပြန်လို့ဝေဒနာခံစားပြလို့စိတ်ကတိနေတာဗျဒါကြီးကိုမျက်ွယ်ပြုလို့မရဘူးဒီအနာလေးတွေကိုမရှုနိုင်ဘူးဟဲ့ဆိုရင်ကျမ်းမာရေးမကောင်းတဲ့အခါကျတော့ကိုယ်အော်နေရလိမ့်မယ်ကိုယ်အော်နေရလိမ့်မယ်လိုကြအောင်ကဲကြအောင်တဲ့အခုလေအဲ့ဒါလေးတွေကိုသိချဂယုစိုက်ပြီးတော့ရှုမှတ်ပွားများအထုတော်မူကြပါတရားရှုမှတ်ပွားများအထုလာလားအချိန်စစ်ပြီဖြစ်တဲ့အတွက်ကြောင့်မလို့တရားအားလုံးဖြုံနိုင်ကြပါပြီ။ယနေ့အထုတ်ရသောအချင်းပရိပတ်ဖြင့်ဘုရားတရားသံဃာယရနာတော်မြတ်သုံးပါးတို့အားအမြတ်ဆုံးပူဇော်ကြပါစို့။ဣမာယဓမ္မာနုဓမ္မပฏิပတ္တိယဗုဒ္ဓံပူဇေမိဣမာယဓမ္မာနုဓမ္မပฏิပတ္တိယဓမ္မံပူဇေမိဣမာယဓမ္မာနုဓမ္မပฏิပတ္တိယသံဃံပူဇေမိဣမာယဓမ္မာနုဓမ္မပฏิပတ္တိယလောကုတ္တရာတယကိုပါအလျောဖြစ်သောတရားချင်းမြတ်ပฏิပတ်ဖြင့်ဗုဒ္ဓံမြတ်စွာဘုရားကိုကိုစေမိကုသောပါဤခြင်းဘုရားဣမာယဓမ္မာနုဓမ္မပฏิပတ္တိယလောကုတ္တရာတယကိုပါအလျောဖြစ်သော
Iya jem ya badi babje Dhamma Tiyado miyako Puzemi Puzo bhai shimpeya Imaya Dhamma nu Dhamma badi badi ya Loka darandaya Kuvaa Alayo Pshidhar Iya Jimya Padibhapshin Dangya Dangaro Abhanga Uzemi Uzovai Chimaya Iya Niya Bhunai Pyadvi Dato Dasu Yulu Adho Gato Dhana Kuto, Tila Kuto, Bhavana Kuto, Asashita, Adhututa, Kuto Doi, Abhubhagaka, Sheshe Bhava, Yaku Bhava, Tosa Jagata, Amiyabha, Abhu Abhva Sayadama Asadhaye Alondo Bhukhu Abhanduva Amyabhi Vivagoyi Amyayajaye Kosei Nabhya Jyama Chanda Vanda Jati Pijya Bhasi Kondo Udo Miya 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 Yuramu Java Kondo Tadu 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 Udo Miya Miya Amiya Yuram Bhujava Gongla Tandu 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 Kudo Amiya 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 Yuram Bhujava Gongla Tandu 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 Tandu